အိုးကုန်တော့မှာရအရာမစားတော့ကုချူမွေးနေဟာတင်းရုပ်ဒီကြော်ရမ်းမွေးရအောင်မင်းအန်တီကိုပစုံမလာမွေးကြော်ပြီးတော့ဘူးထွက်ပြီးရောက်ခိုင်းမှာဘာဖြစ်လို့လဲအဖေးမှာမလားစာရွက်နေတယ်စားဝမျိုးဟာရုပ်တူထက်မှာနော် အားစားကောင်းတော့ ဘယ်ဟာလဲ ပြောမယ်နော်ချင်းချင်းတို့ညီမတွေကလေအခုလိုချစ်တာကြည့်ပြီးဒီညီမနှစ်ယောက်ရမ်းချစ်တာပဲဆိုပြီးမှလေမထင်နဲ့အသေးနှစ်ပန်းလုံးတာအိမ်မှာညီမက4ယောက်မောင်လေးက1ယောက်နော်ဒါပေမဲ့ပြောပြမှာဒီညီမနှစ်ယောက်ကြောင့်ပြောပြမှာ သူစောက်တင်ချချင်လို့ရေပါတောက်တာ ဒီညီမနှစ်ယောက်လောက်လေနှစ်ပန်းလုံးတာဒီညီမနှစ်ယောက်ပဲရှိတယ် ရေကောင်းစားအရင်ကောင်းလား နှစ်ပန်းလုံးနဲ့ကောင်းနေပြောရင်လေဆောက်ရှက်တွေကွဲမှာဆိုလို့ပါးစပ်တွေထမင်းနဲ့တက်တိတ်ပြီးထဲတာ ကြည့်ကြည့် မွေးလိုက်တော့ ပြောနေတယ်မဟုတ်လားဆိုရင်ဒီ ရေနဲ့တော့ပတ်ရတယ် တရား နှစ်ပန်းလုံးရင်လေအိမ်ကအဖွားကလေစလောင်းဖုံးတွေတီးလို့မနိုင်ရင်နဲ့တော့ပတ်ရတဲ့ထီကိုဒီနှစ်ယောက်နှစ်ပန်းလုံးလားနော် တောင်းရ ဘယ်လောက်ထိနှစ်ပန်းလုံးကောင်းလဲဆိုရင်ဒီနာတော့တစ်ချောင်းဆိုရင်လေသူ့လက်ချက်နဲ့တော့တစ်ချောင်းကျိုးထားတာသိလားပဲ့သွားတာဒီနာတော့တစ်ချောင်းဆိုရင်အဲ့ဒါသွားအတူထည့်ထားတာကျမတို့ချင်းချင်းသွားအတူတာ ဘာဖိုင်းပြောပါတော့ ဘာဖိုင်းလဲနေ့တည်းငါ့ကိုရေတုံးခင်နားမှာလေတုံးထားလိုက်တာလေ သူကလေကျမရဲ့ပည့်ရကိုခိုးစားလို့ကျမအရင် black band လုံးလာတယ်ကျမကြည့်ဒီမှာဆိုမကြည့်ဒါတော့ အဲ့ဒါကြတော့ကျမတို့ကလေအရာနဲ့တွေလောက်တာတိလားသပင်းနဲ့အရာတွေဆွဲလို့လေဆွဲရမလားဆိုပြီးတော့ငါ့ကိုသပင်းဆွဲရအောင်လားဆိုလာစားနိလက်နေရအဲ့တော့အကြီးကို ကိုစောက်တင်သူများချဆက်မလို့ အကြီးကိုအငယ်ကလောက်ရမလားလာခဲ့စမ်းဆိုပြီးတော့မှလေဓာပါလေးနဲ့မှုားရ စကားရရမြတယ်ခမင်းနဲ့ကောင်းစား အဲ့တော့ပြပမယ်နော်ငငယ်တုန်းကအသေးတက်ခဲ့တဲ့ညီမတွေကစိတ်ချကြီးလာလို့ရှိရင်အခုလိုအရန်ချစ်တော့မယ်ငငယ်တော့မတက်ရသေးဘူးဆိုရင်တက်နော်အသေးတက်နဘန်းတွေလုံသပင်းတွေဆွဲညီကြီးထဲမှာ ငယ်တော့မတက်ဘူးအရင်ချစ်တယ်ဆိုကြီးလိုက်တော့ဝေးသွားတယ် ဟုတ်တယ်ငငယ်တော့အရန်ချစ်တယ်ဆိုရင်ကြီးလာပြီဆိုရင်အဲ့နှစ်ယောက်လုံးကမတဲ့နေရောငငယ်တော့ကြီးချင်းတို့လိုမျိုးနဘန်းတွေလုံသပင်းတွေဆွဲညီကြီးထဲမှာလိတ်အဲ့လိုလုံ ကိုစောက်တင်သူများချဆက်မလို့သူချမှာ ကြီးလာလို့